เนาะมาได้อะไรไปบ่ไม่ตีบ่ล่ะโหမျိုးมาได้มาไอ้เสียนี้พี่เนี่ยว่ายောက်ลาพี่แล้วลุกอัพไปเลยบ่ล่ะตัวรังล่ะตัวรังตัวรังลุกอัพไปล่ะไอ้จนลุกอัพไปตีล่ะแหละนอกจากดูမျိုးมาเองเบลุตู้เตะล่ะนี่เบลุตีล่ะนี่ไปคือใสไม่ได้ไม่ดีตู้เตะเลยก้าวหน้ากว่าลุกจ่าก็เลยจ่าไม่ดีจ่าเลยจ่าบ่จ่าแต่ขาจ่าแต่ขาแต่หลุไปจนอีจนลุกลุกเลยจนตีได้ลุกเลยจนอาสวดลุกอ่ะทีนี้เนาะจนบามาอธิบดีมาบามาผิดออกจนไอ้เตะล่ะแล้วมุตาลุกจ่ามาเลยไม่รู้แต่จ่าก็ขึ้นมาเหรอล่ะดูว่าดีบ่เว้ยกูแล้วจนดีคิดได้ดีได้ดีได้มาลุกได้อ่ะกูตลอดนี้ก็รีบมาเป็ดอูก้องก็มันก้องน่ะว่าดีคิดแล้วอยู่ที่ตะจังยาดีที่เลือกก็ก้องก็ได้ไม่ดีเลยจนบ้าอยู่ล้าน่ะจนล้าน่ะเปลี่ยนตัวเลยล้าเลยอะเจนน่ะท้าวๆล้าเลยด่าเลยทีนี้เนาะจนอะเจนบ่บ้ามาไม่ใช่อะเจนบ่ได้เลยตะเจนหลูนี่ยีไปด่าเลยรู้มาสว่ารู้ว่ามาสุดดีเนี่ยนี่ก็ตะชินเนี่ยมาแล้วไอ้ลูกอ่ะยุ้งอยู่อ่ะไปตัวอาปิแล้วยุ้งว่าแล้วอาปิแล้วแล้วอู้ตาอาปิเนี่ยไอ้မျိုးมาတော့เบลูก็ไม่สิตนก็တော့อเมราที่ปีโลนี่อเมราก็มิตรพูดเลยมิตรพูดไปถ้าอย่างนั้นเนี่ยทีนี้จะยุ้งเนี่ยยุ้งอยู่ว่าบ้างอ่ะဒီဘာပြည့်ပါလေအဲအင်းပေါ်မှာသူကဘာပြည့်အကူကြီးပေးတယ်သူကလည်းကျင်းတတ်ပါတယ်ဒီလူကကျင်းတတ်တယ်သူသိတယ်လူပြအဲ့လိုပါလေငယ်တာကျောင်းမှာတော့ဒီပဲကျွန်တော်စူတောင်းပါဘူးဘူးဘူးညာညာနီနီဝါဝါဝင်းစားမျိုးလို့လွင်ခေါ်တယ်ခေါ်တယ်ကျွန်တော်အမှတ်တရနေဆိုကျွန်တော်ရုပ်ရှင်မင်းသားကိုဝင်းဦးကဒီမြို့မအတင်းသားပါပဲကျွန်တော်ကိုမြို့မအတင်းသားဖြစ်အသိမှတ်ပြုပါဆိုပြီးတော့မြို့မနိုင်ကိုင်းအတင်းသားမြို့မနိုင်ကိုင်းတွေကိုကတော့နော်ကျွန်တော်နိုင်ကကတော့ဘက်မှာမြို့မနိုင်ကိုင်းကတော့အတင်းသားတွေအတင်းသားတွေနဲ့အားလုံးဟိုကျွေးမွေးပြီးတော့နော်ဟိုအတင်းသားဖြစ်အသိမှတ်ပြုပါသူဟိုအသိမှတ်ပြုခံပြီးဝင်လာတဲ့အတင်းသားပါကိုဝင်းဦးပါလေနော်အဲ့တော့ကိုဝင်းဦးပါခဲ့တဲ့ဆယ်စုနှစ်ထက်စပါဆိုရင်ကျွန်တော်က၈နှစ်မီကတော့အဲ့ဒီရှင်းနေမှာဆိုတော့တော်တော်လေးကိုမန်လေးမြို့ကြီးကပျော်စရာကောင်းပါလေဟိုမြို့ပြတ်တက်ကကျွန်တော်တို့မြို့မကားနောက်ကိုဟိုဂရန်းကြီးပဲလိုက်လာကြတယ်ရှေ့ကနေပိတ်ဘေးကပိတ်အာကိုမြို့မကြီးဖြော်ပြပေးပါအောင်ပါအောင်ညောင်းနဲ့ကျွန်တော်တို့တော်ကိုထွက်မရပဲနဲ့ဟိုခက်ခဲတွေအများကြီးရှိကြရပါလေပျော်လဲပျော်လဲပျော်ပါလေဗျဒီပြင်ဖွဲ့စည်းတွေကကျွန်တော်တို့လိုဖြော်ပြတာမရှိဘူးဒီမန်လေးမှာကျွန်တော်တို့ကပြီးခဲ့တဲ့ရှေ့ပိုင်းတော့ဆိုရင်ကျွန်တော်မနဲ့မိုးတင်းဖြော်ပြတာတင်းညာဟိုအတက်နှစ်ဆိုလို့ရှိရင်အချိုနှစ်ဆိုလို့ရှိရင်မနေ့ဟို9နာရီ10နာရီရစပြီးတော့တနေ့လုံးလက်ဖြောပြီးတညလုံးလက်ဖြောပြီးအသင်းကိုမနေ့6နာရီ9နာရီမှပြန်ရောက်တာဟိုတကြမ်းဆိုလို့ရှိရင်ကျွန်တော်တို့ကဘယ်ရှင်ရောက်ရောက်မိုးလင်းဖြောပြီးလားတညလုံးမှာကျွန်တော်မျိုးမအသင်းတင်းမဲ့ရှိတယ်ကျန်တဲ့အသင်းတွေအရင်တော့လည်းပဲဟိုအရင်ခေတ်တည်းကလည်းနယ်မြေလေးခုရှိပဲလေမတ်တက်တွေဆိုဟိုမတ်တက်ဆိုလည်းထွေလူမရှိလားပြောလှဲ့တဲ့တင်ကြလဲသူတို့ကလည်းဆန်းနိုင်ဆိုရင်တင်ကြတာကျွန်တော်မြို့မတော့မသိဘူးဟိုမြို့ကိုအကုန်လုံးဟိုလှက်ပတ်ပြီးမိုးလင်းထီကျွန်တော်ကဖြောပြတာတော့ခဏချိန်တည်းကျွန်တော်မန္တလေးမြို့မအတင်းတင်းပဲရှိပါတယ်